အခုခုခရိုင်မြိုင်မြို့နယ်ဇီရိုရွာမှာတောက်သုံးရင်ရှားပါနေပါတယ်။ကိုမြင့်နိုင်သတင်းပေးပို့ထားပါတယ်ခင်ဗျာ။အခုခုခရိုင်မြိုင်မြို့နယ်ရွာတန်းရှိကျေးရွာအုပ်စုဇီရိုတိုက်ကျေးရွာမှာတောက်သုံးရင်ခက်ခဲမှုနဲ့ကြုံနေရပါတယ်။ဇီရိုတိုက်ကျေးရွာအတွက်တောက်သုံးရင်ကို2မိုင်လောက်ဝေးတဲ့တခြားရွာကနေပေးပို့ထားရတာဖြစ်ပြီးအချိန်ပြည့်ရေမရတာဝယ်ရတဲ့အခါမှာဈေးကြီးလွန်းတာစတဲ့အခက်အခဲတွေကြုံနေရပါတယ်။ကျွန်တော်တို့ဒါအိမ်တိုင်းမှာဘဲငုတ်ရှိပါတယ်ဒီလိုအိမ်တိုင်းမှာပဲဒီလိုပါပဲရေဖွင့်လိုက်ရင်မလာတဲ့ရက်တွေကများပါတယ်။ဘာကြောင့်မလာတဲ့ရက်များလဲဆိုတော့ကျွန်တော်တို့ဒီအနောက်ရက်မှာရှိတဲ့ဒီနှစ်မိုင်လောက်ဝေးတဲ့ကိုင်းတော့မှရေစင်းတမအတွင်းရနေမှာကျွန်တော်တို့ရေယူရပါတယ်။အဲရေယူတဲ့ခါကျတော့သူတို့အားရင်အားတယ်လို့သူတို့မအားရင်မအားတယ်လို့ဆက်ပြတ်တာနဲ့မအားတာနဲ့များတဲ့ခါကျတော့ကျွန်တော်တို့ရေကအချိန်မီမလာပါဘူးအချိန်မီမတော့ပါဘူး။အဲခါကျတော့တို့ရေဝဲသုံးရပါတယ်။ရေဝဲတော့ဒီနီနာပါဝင်ချင်းရှိတဲ့ရေတွေနေရတချင်ဝဲသုံးတဲ့ခါကျတော့ကျွန်တော်တို့ဒီလိုပုံးလေးနဲ့လေးပုံးလောက်ပါတယ်တပုံးကိုကျွန်တော်တို့လေးပုံးလောက်ပါတယ်ပုံးလေးတပုံးကိုကျွန်တော်တရားပေးရတယ်အဲတနေ့ကိုအင်းဒီမှာဆိုကျွန်တော်တို့10ပုံးလောက်ကုန်တယ်ဒီလိုခက်ခဲတွေကြောင့်ဇီရိုတိုက်ကျေးရွာသားတွေကရေတွင်းတစ်ခုတူးပေါ်ဖို့စူးစမ်းနေကြပါတယ်ဒါပေမဲ့ကုန်ကြစည်ကိုမတက်နိုင်လဲဖြစ်နေရပါတယ်ကျေးရွာမှာဆက်ရေတွင်းတူးဖို့မရတာကြောင့်တခြားတနေရာမှာရေတွင်းတူးဖို့ကရေတင်ပို့ရမှာဖြစ်ပြီးရေတော်ငန်တချို့နဲ့ပိုက်လိုင်းတွေကတော့အသင့်အနေထားဖြစ်နေပြီလို့သိရပါတယ်ကျွန်တော်တို့ကရွာထဲလုံးဝကြီးဖော်လို့မရပါဘူးခင်ဗျာအရင်ခုနှစ်တက်ရှစ်တက်ရပါပြီဖော်ပါပြီလုံးဝကြီးဖော်လို့မရတဲ့အတွက်ကျွန်တော်တို့ကအနောက်ဘက်မှာကိုင်းတော့မှာနှစ်မိုင်လောက်ဝေးတဲ့ကိုင်းတော့မှာကိုသွားပြီးတော့ဖော်ရမှာပါခင်ဗျာပြီး350အနည်းလောက်ဆိုရင်လည်းရေရပါတယ်ခင်ဗျာကျွန်တော်တို့မှာပိုက်လိုင်းတွေဘာတွေလဲရွာမှာကိုင်းတော့မှာနဲ့အဆက်အသွယ်အရှိသေးတာပါခင်ဗျာအုတ်ကန်တွေရောအရှိသေးတာပါခင်ဗျာဇီရိုတိုက်ကျေးရွာကအင်ဂျင်60လောက်သာရှိတဲ့ကျေးရွာကလေးဖြစ်တာကြောင့်ငွေကြေးခက်ခဲဖြစ်နေသလိုခုလိုခက်ခဲဖြစ်နေရလဲလာနေငယ်ကြားခဲ့ပြီလို့သိရပါတယ်ကျွန်တော်မြင့်နိုင်သတင်းပေးပို့ထားတာပါ